အဲခဏလေးပဲဒီမှာကျွန်တော်ပြောမယ်ပြောချင်တာကသတင်းပေါ့နော်သတင်းပြောချင်တယ်ဗာသတင်းလဲလို့ဆိုတဲ့အခါကျတော့မကွေးတိုင်းဒေသကြီးနော်စိတ်ဖြူမြို့နယ်ကပေးပို့လာတဲ့သတင်းမှာနော်အတွင်းထဲကနေဒါပေးပို့လာတဲ့သတင်းမှာ PDF အမိခံအကျန်းဖက်အဖွဲ့ထဲမှာနော်ရောက်နေတဲ့သူရဲ့ပေးပို့လာတော့သတင်းမှာအဲ့သတင်းကဘာလဲဆိုရင်အဲခဏလေးပဲဒီမှာကျွန်တော်ပြောမယ်ပြောချင်တာကသတင်းပေါ့နော်သတင်းပြောချင်တယ်ဗာသတင်းလဲလို့ဆိုတဲ့အခါကျတော့မကွေးတိုင်းဒေသကြီးနော်စိတ်ဖြူမြို့နယ်ကပေးပို့လာတဲ့သတင်းမှာနော်အတွင်းထဲကနေဒါပေးပို့လာတဲ့သတင်းမှာ PDF အမိခံအကျန်းဖက်အဖွဲ့ထဲမှာနော်ရောက်နေတဲ့သူရဲ့ပေးပို့လာတော့သတင်းမှာအဲ့သတင်းကဘာလဲဆိုရင်နော်စိတ်ဖြူမြို့နယ်စိုက်ခန်းကျေးရွာတို့ရောက်ရှိလာတော့အကျန်းဖက်နော်အင်အား300ခန့်သည်တဲ့ယခုအချိန်တွင်တပ်များဖြန့်ထားပါသည်တဲ့အရက်ခေါ်မြောင်းပေါင်ပေါ်တွင်အင်အား150ခန့်အလူတော်ပေါက်ဖျားကုန်းတော်ပေါ်တွင်ကင်းတောက50ခန့်တောင်ရွာမကြီးရွာတောင်ရွာမပေါ့နော်တောင်ရွာမကြီးရွာစာတင်ကြောင်းအတွင်100ခန့်တပ်ဖြတ်ထားပါတယ်ဒီဟာနဲ့ပတ်သက်ပြီးတော့နော်တာဝန်ရှိသူများကိုသိအောင်ပြောပြပါဆိုပြီးတော့မှနော်ကျွန်တော်ပြောလာပါတယ်ပြောလာတဲ့အပေါ်မှာအခုနော်ဒီသတင်းကိုတော့ကျွန်တော်ကအဲ့အတွင်းထဲကသူတို့ပေးတာဖြစ်လို့ဟုတ်တာမဟုတ်တာအတီးပြုတ်ဖို့အတွက်နော်စိတ်ချူမြို့နယ်မှာတာဝန်ရှိသူများနော်မှတ်တမ်းနေတကွာကျွန်တော်တို့ဒီသတင်းကမှားပါတယ်မှန်ပါတယ်ဆိုတာကိုချပြပေးဖို့တောင်းဆိုပါတယ်နော်စိတ်ချူမြို့နယ်စိုက်ခန်းကြီးရွာနော်အဲတခုနော်စိတ်ချူမြို့နယ်စိုက်ခန်းကြီးရွာတခုနော်နောက်တခုကဒီအဲ့ရဲ့အရက်ခေါ်ကမြောင်းပေါင်မော်တဲ့နော်မြောင်းပေါင်ပေါ့နော်မြောင်းပေါင်မှာအင်အား50ခန့်နော်ဖျားအားကုန်းတော်ပေါ်တွင်နဲ့50ခန့်နဲ့ညမပေါ့နော်ရွာမကြီးရွာစာတင်ကျောင်းထဲမှာအင်အား100ခန့်ဖြန့်ထားပါတယ်တဲ့နော်ဒီသတင်းပေးပို့လာပါတယ်အဲ့တော့ကျွန်တော်တို့ရဲ့သတင်းကိုငင်းချက်ထုတ်ပြပါမာတယ်မှန်တယ်အထောက်ထားနေတကွဒါလို့မရှိပါဘူးဒီလိုရှိပါတယ်ပေါ့နော်ဒါစိတ်ဖြူမျိုးတွေကတာဝန်ရှိလူကြီးမင်းများနော်တာဝန်ရှိလူကြီးမင်းများကျွန်တော်ပြောတဲ့သတင်းအမှားအမှန်ကိုအတည်ပြုပေးကြပါအထောက်ထားနေတကွတောင်းဆိုတယ်ရှင်းရှင်းလေးပဲဒီလိုတွေတချို့ဟလာသတင်းတွေပေးခဲ့ကြရတယ်ဗောနော်သူတို့အတွင်းထဲကနေပြီးတော့သူတို့မဖြစ်သားလို့ဒီ PDF ထဲကိုဝင်ခဲ့ရတယ်ဟလာချင်းရောက်ပြီးတော့တော့ခေါ်လို့ဝင်ခဲ့ရတယ်ဝင်ခဲ့ရတဲ့သူတွေရဲ့သတင်းပေးပို့ချက်တွေဖြစ်လို့နော်ဖြစ်တယ်ဆိုတဲ့အကြောင်းလည်းသူပြောတယ်ဒီလိုကြောင့်ကျွန်တော်ဒီထဲကိုဝင်ခဲ့ရပါတယ်ကျွန်တော်လုံးဝကျွန်တော်တို့မနေချင်ပါဘူးကျွန်တော်တို့လိုပဲအများကြီးပါပဲဆိုပြီးတော့ပြောလာတယ်ပြောလာတဲ့အပေါ်မှာဒီသတင်းကနော်မှားသည်မှန်သည်ကိုအထောက်ထားနေတကွခြားပြရှင်းလင်းပေးပါလို့မကွေးတိုင်းဒေသကြီးစိတ်ဖြူမြို့တယ်တာဝန်ရှိသူများကိုဒီနေရာကတောင်းဆိုပါတယ်ဗျဟုတ်ကဲ့တော့ပဲပြောပါအောင်ဗျညီကောင်ဗျာဒီမှာကျွန်တော်သတင်းလေးတစ်ခုဖတ်ပြမယ်ဗျအဲ့ဒါကရှမ်းနေရှင်နဲ့ဘာလဲသူရေးထားတဲ့စာ nationality တဲ့နော်ရှမ်း nationality army နော်ဟို SNA တော့ဒီကသူကနေတော့ထုတ်ပြန်ထားတဲ့ဟာထုတ်ပြန်ထားတာဒါ2024မှာထုတ်ထားတဲ့ဟာနော်ဇန်နဝါရီ15ရက်2024နော်ဟိုဇန်နဝါရီ15ရက်အဲထုတ်ပြန်ထားတဲ့စာဘသူ့ကိုထုတ်ပြန်ထားတာလဲဆိုတော့နော် PDF အမိခံနော်ဟိုကူကီချင်းလက်နက်ကင်အဖွဲ့စည်းနော်သူတို့ရဲ့ရုပ်မှားမှုကိုထုတ်ပြန်ထားတာဖြစ်တယ်နော်အဲ့ဒီသူတို့ရဲ့ရုပ်မှားမှုကဘာလဲဆိုတော့စကိုင်းတိုင်းအောင်စရမြို့တနန်းရွာတွင်ရှမ်းနီအမျိုးသားအပြစ်မဲ့ပြည်သူ38ဦးနှင့်ကလေးသူငယ်ပါမကြံမိသားစုလိုက်အားရက်ဆက်စွာတပ်ဖြတ်မှုကိုလေဒါထုတ်ပြန်ထားတာဖြစ်တယ်လို့နောက်တစ်ခုကနော်ဟိုစကိုင်းတိုင်းအိန္ဒိယနဲ့မြန်မာနယ်စပ်ပေါ်ရှိနော်စံခတ်လော်ကြေးရွာတွင်စစ်ချောင်းလျက်ရှိချိန်ရှိကြချိန်အတုပပို့ပြန်လာတော့တနန်းရွာသားရှမ်းနီအမျိုးသား၄ဦးကိုတဲ့ရက်ဆွတ်စွာတတ်တဲ့အတွက်ကြောင့်မလို့ဒါတွေထပ်မံပြုလုပ်လာမယ်ဆိုရင်သူတို့အနေနဲ့လုံတင်လုံလိုက်တာကိုလုံမယ်ဆိုတဲ့ဟာကိုဒါရှမ်းနီအမျိုးသားညီညွတ်ရေးကောင်စီနော် SNUC ရှမ်းနီအမျိုးသားမြတ်တ်မတော်အဲ့ဆန်နေဒါကသူတို့ကသတိပေးထုတ်ပြန်တာသတိပေးထုတ်ပြန်တာအဲ့တော့အဲ့ဒါအရှင်းကြီးကြားထဲမှာကဒါအခုကဒါပူပူလောလောပေါ့ဗျာဖြစ်သွားတဲ့ဖြစ်စဉ်ကတော့ဒီ2023ထဲမှာဖြစ်သွားတယ်ထုတ်ပြန်ထားတာကတော့ဇန်နဝါရီ15ရက်ဟို2024နော်မနေ့တနေ့ကမှထုတ်ပြန်ထားတဲ့ဟာအဲ့တော့ဒီသတင်းလေးတွေရှိတယ်ကဲအဲ့ဒါဟိုနေ့ပြောပါအောင်ဟုတ်ကဲ့အဲ့ဒါနောက်တစ်ခုကိုကြည့်ဒီသတင်းလေးပြောတော့ကျွန်တော်ကတစ်ခုသတင်းလေးတစ်ခုတော့ကျွန်တော်ပြောချင်တယ်ဗျဘာလဲဆိုလို့ရှိရင်ကျွန်တော်ဘကိုးတိုင်းဒေသကြီးရဲ့အနောက်ချမ်းပေါ့နော်အနောက်ပိုင်းတာယာဝတီခရိုင်အုတ်ခုမြို့နယ်အုတ်ခုမြို့နယ်ရဲ့
ရှေ့ဘက်မှာအဲ့မှာဝိုင်းတို့လက်ပံတော်တို့ဆိုတာရှိတယ်ဗျအဲ့ဒါတကယ်တင်းမှောင်ကိုသမားတွေနေတဲ့နေရာအဲ့ဒီဝန်းကျင်မှာ PDF အဖွဲ့တွေကရောက်နေတယ်နော်အခုလက်ရှိပေါ့နော်ပြည်သူစစ်ဖွဲ့လေးတွေနဲ့ထိတွေ့မှုဖြစ်တယ် PDF ကအင်အားများတယ်အင်အားများတဲ့အပြင်ကိုအဲ့ဒီမကိုးရုံးမှာမှရှိနေတဲ့ PDF အုပ်စုတွေကိုအဲ့ဒီကတိုင်းနေတိုင်းဆိုရအဖွဲ့တွေကလည်းတိကြတယ်နော်အဲ့ဒီကတက်ဆိုင်ရာမျိုးနယ်တက်တွေကလည်းတိတယ်ကျွန်တော်ဘကိုးတိုင်းနောက်ချမ်းမှာဆိုရင်တက်မ66ရှိတယ်ဗျာဒါကစာပြင်ရှိတယ်ဗျာအဲ့တော့ဒီ PDF ဖွဲ့တွေကဒီဘကိုးရုံးမှာပေါ်မှာဒီလောက်ရှိနေတာကိုမိမိတက်ဖွဲ့တွေကသတင်းမရတာလားဘာကြောင့်မျက်ွယ်ပြုတ်နေကြတာလဲနော်သူတို့တွေကတွဲစုံတဲ့အပြင်ကိုမြောက်ပြည်ဘက်ကကရင်ခေါင်းဆောင်တွေရတော့အဲ့လိုရောက်လာတယ်နော်အဲ့တော့ဘကိုးတိုင်းနေတိုင်းဆိုရအဖွဲ့နင်းတက်မ66မှာတက်ဆိုင်ရာလူကြီးမင်းများပေါ့နော်ဒီဘကိုးရုံးမှာတွဲမှာရှိနေတဲ့ PDF ဒီတာယာတွေခရိုင်တွဲမှာရှိနေတဲ့ PDF တွေကိုမနိုင်နှင်းမဲနဲ့ဘာကြောင့်ဒီလိုမျိုးရေရှည်ထားထားရတာလဲနော်ဒါတွေကိုလည်းပြန်ပြီးတော့ဖြေကြပေးသေးလို့တယ်နော်ဟိုဥပ္ပမာလည်းအရင်ရက်ကဆိုလို့ရှိရင်ဟာခြေကအုပ်ချုပ်ရမှုအသက်ခံနိုင်ရတယ်နော်ဒါတွေသိနေတာကိုကျွန်တော်တို့ကစစ်ကြောင်းမထိုးဘဲနဲ့မရှင်းမဲနဲ့ဘလို့အကြောင်းကြောင့်ဒါတွေကိုငွေးမြူထားတာလဲလို့ကျွန်တော်တို့ကသိချင်းနေတယ်ဗျဟိုဘက်ကညီကိုခဏလေးအတန်ပိတ်ပေးလိုက်တော့အတန်ခဏလေးပိတ်ပေးတာပြီးလို့ရှိရင်ညီကိုပြောမယ်ဆိုလို့ရှိရင်အတန်လေးဖွင့်ပြီးတော့ပြန်ပြောလိုက်နော်ကျေးဇူးပဲကျေးဇူးပဲပြောပါကြကျွန်တော်ပြောပါအောင်ဗျအဲတက်လာတဲ့ညီကိုပြောချက်တက်လာတဲ့ညီကိုရတယ်ရတယ်ညီကိုပြောလို့ရတယ်အတန်ဖွင့်ပြီးတော့ပြောလိုက်ညီကိုပြောမယ်ဆိုအခုတော့ပြောတာပြောနားထောင်နေတယ်အလုံးလည်းကြားတယ်နားထောင်နေတယ်အားရတယ်ပြောတယ်ပြောတယ်ဥစ္စာအားရတယ်အဲ့ဒါကျွန်တော်မပြောတဲ့အဲ့အခုပြောတဲ့ပုံမှန်မူဒီအဲအခုပြောတဲ့ပုံမှန်မူဒီကိုကျွန်တော်ပြန်ပြောဖို့တော့အားကြောင်စောင့်နေတယ်အဲ့ပါလက်ပါလက်ပါကိုဟောပြောပါတော့ပုံနေပေါ့ညီကိုကိုဒါပုဂ္ဂိုလ်ရေးဝေဖန်တာမဟုတ်ဘူးနော်ညီကိုကဒါဘုချုပ်ဘုချုပ်အောင်ဆန်းပုံကိုရင်ဘက်မှာထိုးထားတယ်ဆိုတော့ဒါဘုချုပ်ကိုချစ်တာပေါ့နော်အဲဒါဟိုဒေါ်စုကိုချစ်တယ်ဘုချုပ်ကိုချစ်တယ်ဆိုတဲ့လူတွေကဒီနေ့တိုင်းပြည်ဖြတ်ပြီးတော့မှနော်ဟိုဘုချုပ်ကိုမလေးမစားလုပ်နေကြတဲ့လူတန်းသားတွေရှိတယ်ဒါညီကိုကဘုချုပ်ရုပ်ကိုဒါရင်ဘက်မှာထိုးထားတဲ့အပြင်ဒါကဟိုတိုင်းပြည်ပေါ်မှာချစ်တဲ့စိတ်ရှိတဲ့အတွက်ကြောင့်လဲဒါကျေးဇူးနဲ့တင်တယ်လေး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 သားပါတယ်အဲ့ဒါကိုပြောချင်ပါဘူးအော်ကျပါလေအကိုတို့ကပြောနေတော့ပြောတဲ့စကားလက်စမဖြတ်နဲ့ဒါစားတက်ပြောနားတော့နေမယ်။อืมๆဟုတ်နားတော့မယ်ဆိုရင်ဟိုနောက်တစ်ယောက်တက်လို့ရအောင်ကိုညီကိုရှာပေးလိုက်မယ်လေနော်။နောက်တစ်ယောက်ကိုပေးတင်လိုက်မယ်လေအဲ့လိုစင်ပြေမလား။ဟုတ်ကဲ့။ဒါကျေးဇူးပဲနော်ကျေးဇူးပဲကျေးဇူးပဲညီကိုအခုလိုတက်လာပြီးတဲ့အတွက်ပြောသည်မပြောသည်ကအဓိကမဟုတ်ပဲနဲ့ဟိုဒီလိုမျက်နှာပြပြီးတော့မှတိုက်ပြီးအတွက်ကောင်းတဲ့ကျင်တဲ့ညီကိုတယောက်တွေ့ရလို့လဲဝမ်းသာတယ်နော်။ဝမ်းသာတယ်ကျေးဇူးလက်တင်တယ်နော်။ကျေးဇူးဟုတ်ကဲ့ပါနောက်တစ်ယောက်ဟုတ်ဟုတ်ကိုကိုဘာနာမပြောပါပြောပါအဲကျွန်တော်ပြောရမယ်ဆိုရင်တော့ကျွန်တော်ကခုနကသတင်းနဲ့ပတ်သက်လို့ပေါ့နော်သတင်းကိုနော်သတင်းအတိုင်းအလုပ်လုပ်ပြီးဖို့လိုတယ်အမှန်အမှန်ကိုပေါ့နော်ဘယ်လိုပြောမလဲမှန်အောင်လုပ်ဖို့လိုတယ်ပေါ့အဲ့သတင်းကိုနော်မှားတာကိုပဲဖြစ်ဖြစ်မှန်တာကိုပဲဖြစ်ဖြစ်အမှန်ဖြစ်ဖို့လိုတယ်အဲ့သတင်းတော့ကိုလိုက်ဖို့လိုတယ်တာဝန်ရှိသူတွေမလိုက်ခဲ့ကြလို့ဒီနေ့ဒီအခင်းချင်းကိုဖြစ်လာတာပဲဖြစ်တယ်နောက်တစ်ချက်ကခုနရှမ်းမြောက်ကိစ္စနော်ရှမ်းပြည်နယ်မြောက်ပိုင်းဟုခေါ်သည်နော်ကိုကံပြည်နယ်ဟုမဟုတ်နော်ပလောင်ပြည်နယ်ဟုမဟုတ်အဲအဲ့လိုမျိုးပေါ့နော်သို့တော်ကိုကံဒေသပလောင်ဒေသအဲဒီလိုတော့ရှိသို့တော်လည်းပြည်နယ်သည်ရှမ်းပြည်နယ်ဖြစ်တယ်နော်ရှမ်းတိုင်းရင်းသားများကိုလည်းနော်အခုလောက်ရကပေါ်ပေါ်တင်တင်စော်ကားတာပဲပေါ်ပေါ်တင်တင်ကိုရှမ်းတိုင်းရင်းသားတွေအပေါ်မှာအမျက်ထုတ်သွားတာဒါကျွန်တော်ပြောချင်ဒါမဟုတ်ကျွန်တော်ရန်တိုက်ပြီးတော့ဒါအမှန်တရားကိုပြောတာအမှန်တရားကိုချပြတာအခုကျွန်တော်တို့နော်ဗမာတိုင်းရင်းသားတွေနေတဲ့အထက်မှာလဲနော် KIA ဆိုတဲ့ခွေးသရုံးသားတွေကအများထုတ်နေတာကိုကျွန်တော်တို့ခံရတာကျွန်တော်တို့ဗမာတိုင်းရင်းသားတွေခံရတယ်နော်ကျွန်တော်တို့ဗမာတိုင်းရင်းသားတွေခံရတယ်အဲ့တော့ဗမာတိုင်းရင်းသားတွေကလည်းကိုတိုင်းရင်းသားကိုကိုချစ်ရကောင်းမှမသိကိုဘာသာသာနာကိုကာကွယ်ဆောက်ရှောက်ရမှန်မသိသူတွေကြောင့်ယနေ့နိုင်ငံအရေးအခင်းကျင်းကဖြစ်ပေါ်နေတာပဲဖြစ်ပါတယ်ကိုတိုင်းရင်းသားကိုလူမျိုးကိုဘာသာသာနာကိုကာကွယ်ဆောက်ရှောက်ကြမယ်ဆိုရင်ကျွန်ဤဒီလိုအခြေအနေမျိုးရောက်လာမှာမဟုတ်ဘူးဘာသာတာနာကိုစော်ကားခံရမှာမဟုတ်ပါဘူးเนาะကိုယ့်လူမျိုးအချင်းချင်းတက်ဖြတ်နေကြမှာမဟုတ်ပါဘူးအခုဟောကျွန်တော်တစ်ခုတစ်ပြောချင်တာကမနေ့ကเนาะတနေ့ရပါဘောเนาะမနေ့တနေ့ရเนาะကျွန်တော်တို့နမောပြောနေငင်းနေကြီးကြီးရွာကအုတ်ချုပ်ရေးမှုဟောင်းတူးကိုเนาะဒီကဲများကเนาะ15ယောက်ခန့်ဘောเนาะတနတ်ဒီเนาะလာကြပြီးတော့မှတိန်တဆင်းလိုက်ရှာတယ်တဲ့ရှာပြီးတော့တွေ့တဲ့အချိန်မှာဒီအုတ်ချုပ်ရေးမှုကိုသူ့အိမ်ကိုပြန်ခေါ်သွားအိမ်ဝိုင်းထဲလဲရောက်တော့ဓာတ်နဲ့အပိုင်းပိုင်းခုတ်တက်လို့
အဲ့ဒီအုတ်ချုပ်ရေးမှုဟောင်းသူတို့ကိုကြောက်ပြီးတော့မှနှုတ်ထွက်ထားတဲ့အုတ်ချုပ်ရေးမှုဟောင်းကိုလူမဆန်စွာအပိုင်ပိုင်ပြက်ပြက်ခုတ်တက်သွားတယ်နမောက်မျိုးနယ်မှာနော်အဲ့တော့နောက်တစ်ခုကဒီနမောက်မျိုးနယ်မှာဖြစ်စဉ်တစ်ခုဖြစ်သွားသေးတယ်ဘာဖြစ်သွားလဲလို့ဆိုတော့နမောက်မျိုးနယ်မှာရှိတဲ့နော်တိုးဂိတ်တစ်ခုသမ ्या တိုက်သွားတယ်အဲ့တော့အခုပြည်သူတွေကမထောက်ခံကြတော့မလုပ်လာလဲသမ ्या တိုက်မယ်ခြေစားလူတက်နာမည်ကတော့ PDF လို့အမည်ခံတယ်ဒီလိုမျိုးတွေလုပ်တယ်နော်အခုလဲကျွန်တော်လဲဘာဖြစ်လဲနော်ကျွန်တော်လို့ဟလာဒီလောက်ကောင်းအောင်မောင်းအောင်လုပ်နေတာတောင်းကျွန်တော်လဲအခုချောင်းနေကြတယ်ကျွန်တော်တော့ရှင်းရှင်းလေးပဲအဲ့ဒီလိုလူမျိုးတွေလို့တော့အဖြစ်ခံမှာမဟုတ်ဘူးနော်အကုံဆွဲခေါ်သွားမှာရှင်းရှင်းလေးပဲနော်အကုံဆွဲခေါ်သွားဖို့အတွက်လဲအစင်းသင်းပြင်ထားပြီးသားလူတွေကိုယ်တွေပဲနော်လူလဲတွေကိုယ်လဲတွေပဲအဲ့လိုအနေထားမျိုးလုပ်မှာအဲ့တော့လူတွေပြောပြမယ်နော်ဘယ်တော့မှအညံ့မခံနဲ့ဘယ်တော့မှအညံ့မခံနဲ့ပြရမယ်အတူတူမထူဘူးအကုံဆွဲခေါ်သွားအဲ့လိုအနေထားမျိုးဖြစ်အောင်လုပ်ထားကြအဲ့လိုပဲတန်တော့တယ်တရားမှာပဲမထူးဘူးလေတရားတော်မှာရဲဆဲဆဲဟလာလူသက်တတ်တာမဟုတ်အပိုင်းပိုင်းပြပြနဲ့ခုတ်တတ်တာလူစိတ်မရှိတော့ဘူးလူစိတ်ကြီးပြောင်းတနတ်ပါတယ်ဗျပြစ်တတ်သွားလိုက်လीနော်အင်အား15ယောက်ဗျလူတယောက်ကိုတတ်ဖို့အတွက်ကိုဟမ်လူလာအဲ့လိုမျိုးနေသားတွေဖြစ်နေတယ်နော်ဓမြကြီးစားလူသက်သမားတွေဖြစ်ကုန်ပြီအဲ့တော့ခင်ဗျားတို့နော်အခြားသောအခြားဘက်ကသူတွေခင်ဗျားတို့ထောက်ခံခဲ့ပါတယ်ဆိုတော့သူတွေခင်ဗျားတို့ထောက်ခံအောင်မလားလက်ခံအောင်မလားငင်းလို့မရဘူးဟုတ်နော်ကျွန်တော်နေရာတရင်ရတော့ဟုတ်ဟုတ်ဆွေးနွေးကြပါအောင်ဒီမှာဒီမှာလဲသူတို့ပြောမယ်ဆိုရင်တော့ဖရဲသီးပေါ့နော်ဖရဲသီးဟိုဝန်ထမ်းဝန်ထမ်းစီရီယံမလုပ်ခဲ့တဲ့ဝန်ထမ်းလုပ်နေတဲ့တယောက်သူကဖရဲသီး PDF တွေနဲ့ဒီအကြံဖတ်တွေကိုသူကဟိုဒီဘက်ကနာဆာကဘက်မှာအစစ်ဆေးတွေရှိလို့ရှိရင်သူကအစစ်ဆေးတွေရှိတယ်ဘလိုမျိုးတွေရှောင်ဖို့ဘာဖို့သူကတည်င်းလှမ်းပေးတဲ့လူတယောက်အခုအသက်ခံလိုက်ရတယ် PDF တက်လို့တည်သွားတာညီမနော် PDF တက်လို့တည်သွားပြီပြီးတော့ဒီပြီးတော့ဒီဘကိုးတိုင်းကြောက်တကားမြို့နယ်ဟာတို့ဘက်မှာလည်းဒီလိုပဲအုတ်ချုပ်ရေးမှုဆိုတဲ့သူကိုတွားရောက်ပြီးတော့တက်ဖြတ်တက်ပြတော့သမီးပါတော့သမီးကိုပါပစ်တယ်သမီးတော့တည်တော့မတည်ဘူးဒါပေမဲ့အဖေလုံးတဲ့သူတော့တည်သွားတယ်ဘကိုးတိုင်းဒီဖတ်တော့ပါမှာနော်ဟိုကြောက်တကားမျိုးနဲ့ဒီဖတ်တော့ပေါ့နော်အဲ့ဒီမှာအုတ်ချုပ်ရေးမှုသွားပြီးတော့တက်တာအုတ်ချုပ်ရေးမှုကသမီးကိုတက်တာဖြစ်တယ်သို့တော်လည်းသမီးကတော့ဒဏ်ရာတော့တော်တော်ပြင်းပြင်းထန်ထန်ရတယ်ဒါပေမဲ့မတည်တော့မတည်တော့နော်အဲ့ဒီအခြေအနေတွေရှိတယ်ဒါကသူတို့ရဲ့ဆုံးကမ်းပဲဗျသူတို့ရဲ့ဆုံးကမ်းပဲဘာကြောင့်လဲဆိုတော့သူတို့လောက်ရည်ဒီဟိုပြည်သူကာကွယ်ရေးပေါ့သူတို့ခေါင်းတင်ပေးထားတာတော်တော်လှပါတာပြည်သူကာကွယ်ရေးလို့ခေါင်းတင်ပေးထားတယ်သို့တော်လည်းပြည်သူကိုကာကွယ်နေတာမဟုတ်ဘဲနဲ့ပြည်သူကိုတတ်ဖြတ်အကြမ်းဖက်နေတဲ့လူယုံပါလေဖြစ်တယ်အဲ့တော့ဟိုနာမည်နဲ့လူနဲ့လွဲနေကြတာပေါ့နော်နာမည်နဲ့လူနဲ့လွဲနေကြတာတော်တော်ယုံမာတဲ့လူတန်းစားတွေမကြပါဘူးမကြပါဘူးကိုစေးစရာတက်လာမလားကိုစေးစရာနော်ဒီမှာနောက်ထပ်ဖျက်သီးတစ်လုံးထပ်ခွဲပြအောင်မလားကျွေးလည်းမကျွေးဘဲနဲ့ဖျက်သီးရေခွဲနေတာအဲနောက်တစ်ပြည့်ဒီတစ်လုံးတက်ခွဲပြအောင်မလားအဲကိုကြီးအဲ့တော့ကျွန်တော်နည်းနည်းလေးလေးဝင်ပြောဦးမှာဗျပြောပြောညီအဲဒီမှာဟိုတခုပေါ့နော်ဒါကတော့ဂျားပြတ်ပေါ့ဟိုဂျားပြတ်တရင်ဆိုတာကတော့အခုလက်ရှိမွန်ပြည်တစ်ပါတီရဲ့နာယကပေါ့နော်ဦးနိုင်ထောင်းမွန်နော်ဦးနိုင်ထောင်းမွန်ကအခုမနေ့9နာရီ30မှာလူကြီးယောဂနဲ့ပဲထိုင်းနိုင်ငံဝင်ခဆေးရုံမှာဒီမနေ့ဒါဆုံးမသွားတယ်ပေါ့ဒါမွန်ပြည်နယ်အတွက်နော်မွန်ပြည်တစ်ပါတီရဲ့နာယကပေါ့အဲ့ဒါတစ်ချက်နောက်တစ်ချက်ကဘာလဲဆိုတော့ကျွန်တော်တို့ကအခုလက်ရှိမှာဘာဖြစ်နေလဲဆိုတော့online ဘောကမီဒီယာတွေ channel တွေကသာပဲတင်ကိုအတူတိတ်เนาะဟို online platform တွေကနေပြီးတော့တင်ပေးနေကြတယ်ကျွန်တော်တို့ဘက်ကဒီနိုင်ငံတော်ပိုင်းဟိုမီဒီယာတွေကနေပြီးတော့ breaking news လေးတွေဗားလေးတွေဒါတင်ပေးတင်နေဗျအလုပ်တင်နေပြီเนาะအဲ့လိုမျိုးလည်းမတင်ဘူးပြီးလို့ရှိရင်တချို့တချို့တင်နေမှာတင်အမှောင်ချထားတယ်တင်အမှောင်ချထားတယ်ဆိုတော့တချို့ဟာတွေကတင်မှန်ပြန်ကြားရေးကည၈နာရီမှာထုတ်ပြန်ပေးတာပြည်သူတွေကဒီဥစ္စာကိုကျွန်တော်တို့ကအတူတိုင်းမသိရဘူးတချို့ဆိုလို့ရှိရင်မြေပြင်လှမ်းပြီးတော့အခုညီတောင်းကြတယ်နော်ဟိုချက်ချင်းတော့ဖြစ်နေပါပြီအဲ့တော့ကိုကတဆင့်ပြန်ပြောလိုက်တော့သူတို့စီကဘာပြန်လာလဲဆိုတော့ဆာဟုတ်လို့လားတေချာလို့လားဟိုမှာဘာမှမဖြစ်သေးဘူးတကယ်မြေပြင်ကဖုံးဆက်တဲ့သူကဟိုဘက်မှာအတန်မှာကိုကကြားနေရပြီဟာဟုတ်တယ်တကယ်လိုအပ်နေပြီဆိုမှကိုတရားပြန်ပြောပေးနေရတာအဲ့တော့ပြောချင်တာကတော့ဆောကိုနှမောက်ပြောသလိုပေါ့နော် information သတင်းလိုက်တဲ့ကိစ္စတွေမှာနော်ဟိုဘာပဲပြောပြောသတင်းလိုက်တဲ့ကိစ္စလေးတွေသတင်းယူတဲ့ကိစ္စလေးတွေမှာအားနေတာတော့အမှန်ပဲတွေ့နေရတယ်အဲ့တော့သတင်းကိုလည်းတေချာတိကျတေချာအောင်လိုက်စေခြင်းနဲ့เนาะအစိုးရဝန်ထမ်းတွေเนาะနိုင်ငံဝန်ထမ်းတွေဒီလည်းသတင်းနဲ့ပတ်သက်လို့တက်ဆိုင်ရာဌာနတွေကိုပို့တဲ့အချိန်မှာလည်းအချိန်နဲ့တပြေးညီတိုက်ရိုက်ပေးဖို့နိုင်အောင်လေးဒါစီမံကိန်းလေးပေါ့เนา
long and any animal account for him, Pobito Gomome. Now the Chagaba, she lets a Lucian. A cool legend, you know, maybe in the rainy lala, we don't pojare. The choir of my mother, maybe in the rainbow period at the rainy, the two men at the rainy money. Colu de Babe, Colu de Gale, Pilucian, Mara at the rainy go. No pobida, she did. But I don't let a Colu de go, I got a cool now by Pilucian letter, Yongi Mumishido at Dina de Pico. But I don't Yongi Mumishile, Johnny, Lonely Darin, Cool Yinaga, Oboma, Takana, and Kisata Kubono. โอ้ใช่หมู่ตักขันยาเลยตุ้มมีตาตุ้มเลยตักขันยาเลยเลียไอ้เลียตักขันยาเลยเฉยมาไอ้มาโอ้ตักขันยาบ่เนาะด่าตายนี่ตายซวยอ่ะพ่อแห่มีเนาะตายนี่ตายซวยอ่ะพ่อก็เปลี่ยนเปล่าเด้สกาลีอ่ะบ่าเลยซออุบเรเนี่ยอัญญีส่องแยกนี่บ่าเลยตีเด้ตัวตีตั้วไปแล้วอุบเรเนี่ยอัญญีกูแท้ที่ตัวส่องแยกนี่ลงมั้ยไอ้เจ้าเราอ่ะปยัตตาจิบ่รู้မျိုးเราอ่ะตะเรนไปอ่ะมาเลยเนาะกูก็ตะตีตั้วก็จะมาทับปุ้งแยกละก็จะมาวัน
people nine at Bogorio, they shall teach us a people wa. No, Dama, why won't you see me? Not only that, when in the government. You know, so yeah, where's he got? No, what an angle, maybe a set, Ocho now. No, maybe a set, Ocho de Lora, checking my young hand. Ayo, cannot be do it, I know that is a marry. Time you go to get Chete Bogo de D. See, don't you for a change damn abbey? The young at the out, why won't you go a change damn abbey? You know, Dali Gogena. Hope you're back. အဲ့တော့ကျွန်တော်ကဟိုတရင်သမားဆိုတဲ့ခါကြတော့တရင်ရဲ့အရင်းမြစ်ပေါ့နော်မှန်ဒီမှားဒီကိုနော်အဲ့ဒီဒါကသူတွေပဲသိတယ်သိတဲ့အပေါ်မှာအာဒီတရင်ကတော့ကွာမဖြစ်နိုင်ပါဘူးကွာမဟုတ်ပါဘူးမဟုတ်ပါဘူးကွာတို့ဒီမို့အဲ့ဒီမှာထားရှိထားတဲ့တာဝန်ရှိပုဂ္ဂိုလ်နော်အဲ့တော့တာဝန်ရှိပုဂ္ဂိုလ်လှမ်းမေးမယ်ဟလာလှမ်းမေးတဲ့ခါမှာမရှိပါဘူးခင်ဗျကျွန်တော်နေမြေအေးဆေးပ
မေးရင်ဒီလိုပြောဒီလိုပြောရင်ဟဲ့လားသူတို့လာရင်မင်းတို့တတ်မယ်မင်းတို့ပြောလို့တော့ဒီသတင်းကတိတာဆိုပြီးတော့မှအဲ့မှာရွာလူကြီးဘာညာတာကာတွေကလည်းတစ်ဖက်ကလိန်ပြောခိုင်းတဲ့အချိန်ပြောရတာဖြစ်တယ်ဖြစ်တဲ့အခါကျတော့ဟာမဟုတ်ဘူးဒီမှာသူရွာတော့ဟဲ့လားရွာလူကြီးကဒီလိုပြောပါတယ်အုပ်ချုပ်ရေးမှူးကဒီလိုပြောပါတယ်အဲကျွန်တော်တို့လူကဒီလိုပြောပါတယ်အဲဒီလိုမျိုးတွေနဲ့အဲ့သတင်းကိုမလိုက်တဲ့အခါကျတော့အဲ့သတင်းနားကိုမသွားတဲ့အခါကျတော့ဒီပြဿနာတွေဖြစ်ခဲ့ကြတာနော်အရင်မြစ်ကိုအခုကျွန်တော်လိုက်ပြီးပြီလိုက်တဲ့အခါကျတော့အဲ့လိုပြဿနာတွေဖြစ်တာနော်အုပ်ချုပ်ရေးမှူးပါဆိုပြီးတော့ကိုယ့်ဘက်ကခန့်ထားတဲ့အုပ်ချုပ်ရေးမှူးဟိုကောင်တွေကဟဲ့လားမတတ်ဘူးငါတို့မင်းကိုဒီလိုထားမယ်နော်မင်းအဲ့ဘက်မှာလည်းအုပ်ချုပ်ရေးမှူးလုပ်ငါတို့ခိုင်းတဲ့အတိုင်းလည်းမင်းလုပ်ငါတို့ပြောသမျှကိုလည်းမင်းနားထောင်နော်ဒီလိုမျိုးနဲ့နော်တရင်တွေဟဲ့လားလိန်စင်တွေကိုအောက်ကအုပ်ချုပ်ရေးမှူးဆိုတဲ့ကောင်တွေကပြန်ပြီးတဲ့အခါကျတော့ဒီပြဿနာတွေတက်လာတာအဲ့တက်လာတဲ့အကြောင်းကဒါပဲနော်အဖျက်ရှင်းတယ်တရင်မဟုတ်ပါဘူးခင်ဗျမှားပါတယ်ခင်ဗျဟိုနယ်မြေကြီးရောက်မသွားဘူးနော်ရရှိတဲ့တရင်ကိုအဆုံးသတ်ဖို့အတွက်ကိုအဲ့နေရာထိရောက်အောင်မသွားဘူးမသွားတဲ့အခါကျတော့နော်ဒီနေ့အခြေအနေကိုဒီနေ့ဒီလိုဖြစ်လာတာရောက်အောင်သွားပါငါဒီတရင်ကတော့မှန်ပါတယ်ခင်ဗျဒီတရင်ကမှားပါတယ်ခင်ဗျဆိုတာမျိုးဖြစ်ကိုဖြစ်ရမှာနော်အဲ့လိုအနေထားမျိုးလုတ်ကိုလုတ်ရမှာကိုမလုတ်တာမလုတ်လို့ဒီလိုတွေဖြစ်တာနော်ပြောရင်လူတွေကဟလာတချို့ကိုဟာတွေရောနော်သူများဟာတွေရောဒီကောင်ကြီးဦးစီးချုပ်နိုင်ငံတော်စီမံဥစ္စာရေးကောင်စီအောက်ကလိမ့်နေတာကိုခန်းနေရတာဟိုကနားမလဲကြဘူးတရင်တော့ကိုမလိုက်ဖဲနဲ့အာမရှိပါဘူးခင်ဗျရှင်းပါတယ်ခင်ဗျအေးဆေးပါခင်ဗျဟောဒီလိုနဲ့ပဲဒီပြဿနာကြီးကဒီလိုတွေဖြစ်လာတာကျွန်တော်ပြောတာဘောပေါလာနေညဟုတ်ကျွန်တော်တစ်ခုလောက်လေးပြောချင်လို့ဗျာဒါဟောအရက်လေဒီကိုတွေကျွန်တော်လည်းကျွန်တော်ကိုတွေလေးနဲ့ပေါ့နော်ဟုတ်ကိုတွေလေးတစ်ခုမှပါလဲဆိုတော့ကျွန်တော်ကိုသတင်းပေးတဲ့ဥစ္စာကပြန်လာတဲ့သတင်းပေါ့နော်ကျွန်တော်အတီးပြူခိုင်းတာအထက်ဌာနကနေပြန်လာတဲ့သတင်းနော်အဲ့လိုတော့ကြားတယ်သူတို့စီကိုရောက်လာတဲ့အထက်ဌာနမှာရှိနေတဲ့တယောက်ကကျွန်တော်ကိုလှမ်းပြောတော့ကျွန်တော်အဲ့သတင်းကိုကျွန်တော်လိုက်တယ်မေးလိုက်တဲ့အချိန်မှာမဟုတ်ပါဘူးဘာမှမဖြစ်ပါဘူးရေပဲဒါပေမဲ့အဲ့ဒီနေရာကိုကိုယ်တိုင်သွားလဲပြီးလဲပြီးတော့တကယ်မေးလိုက်တော့အဲ့ဖြစ်စဉ်ကတကယ်ဖြစ်ခဲ့တယ်နော်တသညာဒီအကြောင်းမူတဲ့ကိုယ်တိုင်ကလည်းဒီတရင်ကိုဖာနေတယ်တသညာတချို့အရာရှိတွေကိုယ်တိုင်ကလည်းဒီနေရာကိုလိုက်ဖာနေတယ်နော်ဖြစ်စဉ်ကမြေပြင်မှာတကယ်ပြစ်သွားတယ်ဖာနေတယ်ပြီးတော့နောက်တစ်ချက်ကျွန်တော်ပြောပြမယ်အခုကျွန်တော်တို့သတိထားရမှာပေါ့နော်ဘာလဲဆိုလို့ရှိရင်နောက်တစ်ချက်ကကျွန်တော်ဒီနေရာတွေတခါလေးပြောလိုက်တော့ပြည်သူစစ်ပွဲဖို့အတွက်ကိုကျွန်တော်တို့အခုဘကိုတိုင်ဘက်မှာဆိုနာမည်စင်းနေလိုက်ကောင်းနေတယ်နော်အင်းအားတွေဟွာဖြစ်နေပြီအုပ်ချုပ်ရေးပိုင်းတွေဟိုဟွာဖြစ်နေပြီတခုကျွန်တော်တို့တတိထားမှာပါလဲဆိုအုပ်ချုပ်ရေးမှူးတွေကတင်ပေးလိုက်တဲ့စည်ရင်းတိုင်းကိုကျွန်တော်တို့ယုံကြည်လို့မရဘူးဘာလို့လဲဆိုတော့အခုလက်ရှိကျွန်တော်ပြောပြမယ်ကျွန်တော်ကိုယ်တိုင်တော့အခုလောဆယ်မှာပြဿနာတက်နေတယ်ဒါပေမဲ့ကျွန်တော်ဘာဆိုတာသူတို့မသိသေးလို့ကျွန်တော်ဟိုဘယ်လိုခေါ်မလဲဥပိ္ပခပြုထားပါဗျာလူရမသွင်းသေးဘူးပါဗျာနော်အဲ့တော့ကျွန်တော်ပြောချင်ကျွန်တော်တော့မှအခုလက်ရှိမှာအုပ်ချုပ်ရေးမှူးဆိုတဲ့အရာတွေနဲ့ကျွန်တော်တော့ပြဿနာဖြစ်နေရတယ်နော်ဒီလိုတိုင်းတော့မျိုးတွေဖြစ်နေတော့ဒီလူတွေကိုကျွန်တော်တို့ကဘယ်လောက်ယုံရမှာလဲ
နော်ကျွန်တော်တို့ဆိုတာဟိုနိုင်ငံတော်ကလာတာပေးတာမဟုတ်ဘူးလာတာရတာမဟုတ်ဘူးကိုဖောင်းမေနဲ့ကိုလှုပ်လိုက်ပြီးတော့ကိုအမျိုးသားကြီးကိုတိုင်းပြည်တော်ကိုလှုပ်နေတဲ့လူနော်ကော်မတီသူချမ်းသာရေးအတွက်သွားနေတာမဟုတ်ဘူးကျွန်တော်တို့ဘယ်ပါတီဝင်မှမဟုတ်ဘူးနော်ကျွန်တော်တို့ဒီဗုဒ္ဓဘာသာမြန်မာနိုင်ငံသားဗုဒ္ဓဘာသာကိုးကွယ်တဲ့လူဖြစ်တဲ့အတွက်ကျွန်တော်တို့ဒီကျွန်တော်တို့ရဲ့ယုံကြည်မှုတစ်ခုကျွန်တော်တို့နိုင်ငံရဲ့တိုးတက်ဖို့ကျွန်တော်တို့မတိုးတက်ဘူးထားလိုက်အောင်နောက်ရောက်လာမယ့်အနာဂတ်တွေတိုးတက်ဖို့အတွက်ကိုကျွန်တော်တို့ကလမ်းကြောင်းပြနေတဲ့သူတွေနော်အဲ့ဒီလိုလူတွေကိုအခုကဘယ်လိုဖြစ်လဲဆိုတော့အကြက်ခံနေရတယ်တရွေးချင်းကြက်နေတယ်ငယ်လေးကိုလာပုတ်နေတယ်စော်ကားခံနေရတယ်ကျွန်တော်တို့စီးရင်နေဆိုတာတသက်ရာတချို့တချို့တသက်ရာကြီးကဲတွေစီမှာကျွန်တော်နာမည်တွေကရောက်ထားပြီးသားရှိတယ်ဒါပေမဲ့မပြောခဲ့ဘူးကိုရင်းနော်အခုတော့တခုပြောချင်တာကတော့အခုပြည်သူစစ်ဖွဲ့မယ်ဆိုရင်ဖွဲ့တဲ့ပြည်သူစစ်ကိုကျွန်တော်တို့ပြည်သူစစ်တိုင်းမယုံကြည်ရဘူးနောက်ဆုံးဥပမာတစ်ခုပေးလိုက်မယ်အခုရှမ်းမြောက်ကဖြစ်သွားတဲ့ကိစ္စမှာရှမ်းမြောက်ကပြည်သူစစ်တွေဘာတွေလုပ်သွားလဲဟွအခုကိုခိုင်မမရှိခဲ့တဲ့ပြည်သူစစ်ကောင်းခါပြည်သူစစ်ဘာတွေလောက်သွားလဲအဲ့တော့အခုလက်ရှိမှာကျွန်တော်နိုင်ငံအတွက်တိုင်းပြည်နဲ့လူမျိုးအတွက်ကိုလုံနေတဲ့ပြည်သူစစ်တွေကိုတကယ်စစ်မှန်တဲ့ပြည်သူစစ်950ဆရာတော်ရဲ့ပြည်သူစစ်ဖွဲ့ရှိတဲ့ဝါရစုပြည်သူစစ်ဖွဲ့တွေရှိတယ်တိုင်းပြည်နဲ့လူမျိုးနိုင်ငံအတွက်ကိုလုံနေတဲ့ပြည်သူစစ်တွေကိုကောင်းမွန်တဲ့လက်နက်တွေတပ်ဆင်ပေးပါနော်အခုနောက်ဖက်မဲ့ပြည်သူစစ်ဖွဲ့တွေမှဒီလေယုံကြည်စိတ်ချမှုကိုဘယ်သူကတရားရဂိုင်းတို့အာမခံပေးမှလဲဒီလူတွေကတော့ကျွန်တော်တို့ကဘယ်လောက်ထိယုံကြည်ရမှာလဲဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ဖုန်းညင်ထားပေးမယ်ကျွန်တော်ဘုရားကနည်းနည်းဟိုဟာဖြစ်နေလို့ကျွန်တော်တို့ကဘယ်လိုယုံကြည်ရမှာလဲဘယ်လိုပေတံနေနဲ့တိုင်းတာပြီးတော့ဒီပြည်သူစစ်ကိုဖွဲ့မှာလဲနော်အဲ့တော့မိမိနယ်မှာရှိတဲ့သူတွေကျွန်တော်တို့တိုင်းပြည်နဲ့လူမျိုးကိုတကယ်ချစ်ပါတယ်ဆိုတော့ပုံကိုယ်တွေဒီအချိန်မရွေးကျွန်တော် Messenger မှာလာပို့ပါ Viber ဖုန်းနံပါတ်ကျွန်တော်တင်ပေးထားမယ် Viber မှာလာပို့ပေးပါနော်ဒီပြည်သူစစ်ဖွဲ့တဲ့အခါမှာလဲပြည်သူစစ်လက်ထဲကိုကျွန်တော်တို့ကလက်ထက်ထည့်ပေးလိုက်ပြီးဟိတ်ဆိုလို့ရှိရင်ပြန်ပြီးတော့ကျွန်တော်တို့ပြန်ပြီးတော့ကလန်တိုင်းမှာကောင်မျိုးတွေကိုကျွန်တော်တို့ကစီစစ်ဖော်ထုတ်အောင်မယ်ကျွန်တော်တို့ကတာဝန်နော်တာဝန်ဆိုတာကျွန်တော်တို့ကတိုင်းပြည်ပေါ်ချစ်တဲ့ဝတ္တရားတိတက်တဲ့စိတ်ဓာတ်ကြောင့်ကျွန်တော်တို့ကဒါတွေကိုလုပ်အောင်မယ်ဟုတ်ကဲ့ကိုပြောပါအောင်ဗျာကိုမင်းကိုမင်းမင်္ဂလာပါကိုထွန်းနှုံးကိုကျွန်တော်တင်ပေးတယ်ကိုထွန်းနှုံးကိုဘယ်လိုဖြစ်လဲလိုင်းမကောင်းဘူးလားနေကိုထွန်းနှုံးကိုကျွန်တော်တင်ပေးထားတယ်တင်ပေးထားအော်ရပြီမင်္ဂလာပါမင်္ဂလာပါမင်္ဂလာပါကိုမင်္ဂလာပါဟာကိုမျိုးစိတ်မင်္ဂလာပါကိုကျွန်တော်လက်တစ်ဖက်ကကင်ထားရတယ်ကျွန်တော်ဘဝကျွန်တော်ဦးစကားပရမတော့ဖရဲသီးခွဲမယ်ဆိုပြီးတော့စကားလုံးကြီးကြည့်လိုက်တော့ဟာဟုတ်ပြီကွာဆိုပြီးတော့ဟုတ်လားဆောက်တော့ဖရဲသီးခွဲအဲ့ခွဲနေတယ်တနေ့လူရတနေ့နှစ်ယောက်ပါဖရဲသီးတွေရွက်ခွဲနေကိုစောပါလူကငြိမ့်နေလို့အဲ့တော့ဖရဲသီးကလည်းပထမတော့မဟုတ်ဘူးလေကိုကဖရဲသီးကိစ္စဖြစ်နေပြီကွာလေဦးဝင်းပြောတာလေကိုဟိုနတ်မောက်ကြီးပြောနေတာလေအဲ့တော့ကျွန်တော်တို့ပြောရရင်တော့လိုအပ်ချက်တွေပေါ့နော်အခုဟိုလင်းမင်းမဟာကလည်းပြောရင်းပြောရင်းနဲ့လိုအပ်ချက်တွေပေါ့နော်အဲတင်ပြတာတွေပေါ့ဖြစ်လာတယ်ပေါ့နော်အဲ့တော့ကျွန်တော်ခေါင်းစဉ်လေးတစ်ခုအဲ့ဒါလေးအားလုံးဒီနေ့ live ပေါ့နော်အခုစောပါလူစားလိုက်တဲ့ဖရဲသီးကိစ္စနေစပြီးတော့ကျွန်တော်ခေါင်းစဉ်လေးတစ်ခုဆွေးနွေးခြင်းတယ်ပေါ့အဲ့ဘာလဲဆိုတော့တမတော်ဟာအမျိုးသားရေးကိုတစ္ဆာမဖောက်ဘူးဆိုတဲ့စကားလုံးပေါ့နော်ကျွန်တော်တို့ကအဲ့ဒီစကားလုံးရဲ့အောက်မှာကျွန်တော်တို့ကဟိုဘာဖြစ်ကုန်ကြလဲဆိုတော့ကျွန်တော်တို့ကပြပြားတဲ့ခံတန်းကိုခံနေရတယ်ပေါ့နော်မြမပြီးမပ္ပရာမြေလူတဲ့တန်းကိုလည်းခံနေရတယ်ဒါအဲ့ဒီစကားလုံးရဲ့အောက်မှာပေါ့နော်အဲ့တော့ကျွန်တော်တို့ကတမတော်ကိုယုံကြည်တယ်နတ်သားဥပဒေကြီးကိုယုံတယ်ဒါကျွန်တော်အမြဲတမ်းပြောတယ်ပေါ့နော်အဲ့တော့တမတော်ကြီးကဘယ်တော့မှအမျိုးသားရေးကိုတစ္ဆာမဖောက်ဘူးဟုတ်ပြီအဲ့တမတော်ကြီးရဲ့နဲ့အတူပေါ့နော်အုတ်ချုပ်နေတဲ့နိုင်ငံတော်ခေါင်းဆောင်တွေကဒီအမျိုးသားရေးကိုတစ္ဆာမဖောက်ဘူးဆိုပြီးဗစက်ကကျွေးကြော်နေုံနဲ့မရဘူးလို့ကျွန်တော်တို့ကမြင်လာတယ်ပေါ့နော်အဲ့တော့ကျွေးကြော်နေုံနဲ့ကျွန်တော်တို့ကတစ္ဆာမဖောက်ဘူးလို့ရောကျွန်တော်ကတတ်မှတ်လို့ရပါမလားအဲ့တော့လက်ရှိလုပ်ရမယ့်လုပ်ငန်းစဉ်တွေနိုင်ငံကိုအုတ်ချုပ်ထားတယ်တိုင်းပြည်ကိုအုတ်ချုပ်ထားတယ်ကာကွယ်ရေးကိုတာဝန်ယူထားတယ်တိုင်းပြည်ရဲ့ဖက်ဖက်ကိုနော်နိုင်ငံခေါင်းဆောင်အနေနဲ့တာဝန်ယူထားတယ်ဆိုရင်အဲ့ဒီစကားလုံးရဲ့အောက်မှာလုတ်တဲ့လုတ်တိုက်တဲ့အလုပ်တွေကိုမလုတ်ချင်ရနဲ့အမျိုးသားရေးလက္ခဏာအရရရှိတဲ့အမျိုးသားရေးတာဝန်တွေဖြစ်တဲ့တိုင်းပြည်တည်ငြိမ်ရေးတရားဥပဒေစိုးမိုးရေးအခုဖြစ်တည်နေတဲ့စီရေးကိစ္စတွေမှာလုတ်တဲ့လုတ်တိုက်တာမလုတ်တဲ့အတွက်ကြောင့်အမျိုးသားရေးကိုတစ္ဆာမပေါ့ဘူးဆိုတဲ့တက်မတော်ကြီးကပြောနေတာနဲ့ပြီးမလားဆိုတဲ့အရာလေးကိုလည်းကျွန်တော်တို့ကတင်ပြစီခြင်းတယ်ပေါ့နော်အခုကိုနမောက်တို့ကိုလင်းတို့ပြောသွားတာကအမျိုးသားရေးကိုတစ္ဆာမပေါ့တဲ့တက်မတော်ကြီးကဗဇက်ကလာတစ္ဆာမဖောက်ဘူးပြောပြီးမဲ့တစ္ဆာမဖောက်တဲ့အလုပ်တွေကိုမလုပ်တာကြောင့်လက်ခံတယ်။โอเค
ဒါပေမဲ့တိုင်းပြည်ရဲ့အချုပ်အခြာအာဏာတရားဥပဒေနဲ့ပတ်သက်လာတဲ့ခန္ဓာတွေမှာလုံးတင်လုံးတိုက်တဲ့အလုံးမလုံးတာဒီမလုံးနိုင်တာလားမလုံးချင်တာလားမလုံးဘဲနဲ့တက်တက်မဲ့နေတာလားဆိုတော့မိကုန်းတွေကကျွန်တော်တို့ရဲ့ခေါင်းတွေမှာအများကြီးဖြစ်လာတယ်ပေါ့နော်အဲ့ဒီခေါင်းစဉ်လေးနဲ့ပတ်သက်ပြီးနည်းနည်းလေးပေါ့ကိုစောပါတူကနေစပြီးဆွေးနွေးပေးစီခြင်းပါတယ်ဒါကလည်းကျွန်တော်တို့ပြည်သူတွေပဲပေါ့နော်အဲ့ဒါလေးကျွန်တော်ပြောတဲ့ရည်ရွယ်ချက်လေးလည်းသိမယ်လို့သဘောပေါက်ပါတယ်နော်အဲ့တော့နည်းနည်းလေးပေါ့ဟိုကျွန်တော်တို့ခုနေလဲမလုံးလို့မရအောင်ပေါ့နော်တက်မလို့ပြန်ဆောက်ဖောင်းလေးလည်းမထုလို့မရအောင်လေနည်းနည်းတင်ပြလို့ရတာလေးပြပြပေးပါဟုတ်ကဲ့အဲ့တော့ကျွန်တော်ကတော့ဟိုကျွန်တော်သွားတဲ့လမ်းစဉ်ပေါ့နော်ကျွန်တော်သွားတဲ့လမ်းစဉ်ကပါလဲဆိုတော့ဟိုကျွန်တော်ကတစ်ဖက်ကရန်သူကိုတိုက်ဖို့သွားတယ်လက်ရှိနာဇာကကိုကျွန်တော်ကမတိုက်ဘူးပေါ့ဒါပေမဲ့မတိုက်ဘူးဆိုတော့ကကျွန်တော်တို့ကအပြည့်သဘောဆောင်တဲ့ပြောဆိုချက်ကတော့ကျွန်တော်ပြောမှဖြစ်တယ်ဟိုဝေဘာနာမဟုတ်ဘူးတိုက်ခိုက်တာမဟုတ်ဘူးကျွန်တော်တို့ကတိုးတော်လဲအပြည့်သဘောဆောင်တဲ့ဒါလိုအပ်ချက်တွေကိုတော့ကျွန်တော်ကတော့ပြောမှအဲ့လိုပြောဖို့လဲကျွန်တော်တို့ကတိုက်တွန်းတယ်ပြောရမှာကျွန်တော်တို့ကကောင်းတဲ့ချင်းအပြည့်သဘောဆောင်တဲ့ဇာတ်ရည်ပြောရမှာဖြစ်တယ်ဟိုရန်လိုတဲ့ဇာတ်တော့ပြောလို့မရဘူးပေါ့အမေမလုံနိုင်လို့ရှင်စင်းသွားအိုးအကြံဖတ်တွေကိုပဲအာနာလွှဲပေးလိုက်ဆိုတဲ့ပုံစံမျိုးတွေကျွန်တော်တို့ကပြောလို့မရ။နော်မင်းအောင်လိုက်ဖြုတ်ချလိုက်ကျန်တဲ့ကောင်တက်လိုက်ဆိုတဲ့စကားမျိုးတွေကျွန်တော်တို့ကပြောလို့မရဘူး။ဒါပေမဲ့ကျွန်တော်တို့ကဖြစ်စေခြင်းတဲ့အကြောင်းတရားလေးတွေကိုတော့ပြောလို့ရတယ်ပြောဖို့လည်းတင့်တယ်။အဲ့တော့ကျွန်တော်အရင်တော့ကလည်းခဏခဏပြောဦးပါလား။ဒီအကြံဖတ်တိုက်ပြည့်ဥပဒေရှိတယ်။အကြံဖတ်တိုက်ပြည့်ဥပဒေနဲ့အညီထိထိရောက်ရောက်ဆောင်ရွက်ပါကျွန်တော်ဒါခဏခဏလည်းပြောတယ်။အဲ့တော့အမျိုးသားရေးကိုတိစားမဖောက်ဘူးသို့တော်လည်းအမျိုးသားရေးကိုဒီလောက်ဖိနှိပ်တဲ့အချိန်မှာလဲတချို့ဟာတွေကထိရောက်စွာပေါ့နော်တုံ့ပြန်မှုတွေမတွေ့ရတဲ့အခါမှာလဲစိတ်မကောင်းပါဘူးစိတ်မကောင်းပါဘူးနော်ဘာလို့လဲဆိုတော့ဒီအချိန်မှာဟိုအမျိုးသားရေးဆိုတဲ့အခါမှာတချို့လူတွေကဟိုအမျိုးသားရေးလို့တွက်တဲ့အခါမှာဗုဒ္ဓဘာသာတစ်မျိုးနဲ့ဗမာလူမျိုးတစ်မျိုးနဲ့လို့တချို့ကထင်နေကြတယ်ဗျမဟုတ်ဘူးဗျအမျိုးသားရေးဆိုတာကကျွန်တော်မြန်မာနိုင်ငံမှာရှိတဲ့ဟိုတိုင်းရင်းသား135မျိုးကိုနော်ဟိုခေါ်ဆိုတာဖြစ်တယ်နော်အားလုံးရဲ့အမျိုးသားရေးဟိုဘာသာမတူတာတူတာကျွန်တော်တို့မဆိုင်ဘူးကျွန်တော်တိုင်းရင်းသား135မျိုးလုံးကိုကိုစားပြုတာဖြစ်တယ်နော်အဲ့ဒီအမျိုးသားရေးဒီအဲ့တော့ဒီနေ့မှာကပြောရမှာကဗုဒ္ဓဘာသာတစ်ခုတည်းကိုဖိနှိပ်ခံရတာတော့မဟုတ်ဘူးသို့တော်လဲဟိုဗုဒ္ဓဘာသာကဦးစားပေးဖိနှိပ်ခံရတဲ့အဲထဲမှာပါနေတာเนาะပါနေတာဟိုကျန်တဲ့တိုင်းရင်းသားတွေလည်းဖိနှိပ်ခံရပါတယ်သို့တော်လဲဗုဒ္ဓဘာသာဗမာလူမျိုးတွေကဟိုဦးစားပေးစနစ်နဲ့ဟိုအဖိနှိပ်ခံเนาะအသက်ပြတ်ခံနေရတဲ့အခြေအနေဖြစ်တယ်အဲတော့နတ်ဆရာကိုကျွန်တော်ကတော့အကြံပြုချင်တာပေါ့နော်ဒီဟာတွေကိုမြန်မြန်ဆန်ဆန်ပေါ့เนาะဟိုငြင်းငြင်းအောင်လှုပ်ဆောင်ပါဘာကြောင့်လဲဆိုတော့ဟိုအကြံဖတ်တိုက်ပြည့်ဥပဒေကရှိနေပြီးသားဖြစ်တယ်ဥပဒေကိုဥပဒေရှိပါလျက်နဲ့ဥပဒေကိုအသုံးမချရင်လည်းအဲဒီဥပဒေကအလုံးမလုံးရင်လည်းတိုင်းပြည်ကငြိမ်းချမ်းမှာမဟုတ်ဘူးတိုင်းပြည်ကိုကောင်းသိခြင်းရင်တော့ကျွန်တော်တို့ပြည်သူတွေကိုမျက်နှာမူရင်တော့ဟိုဒီအကြံပတ်တိုက်ပြည့်ဥပဒေနဲ့အညီမြန်မြန်ဆန်ဆန်ဆောင်ရွက်ပါလို့ပဲကျွန်တော်တော့အကြံပြုချင်ပါတယ်ဟုတ်ကဲ့နောက်တစ်ယောက်ပြောပါဦးခင်ဗျာဟုတ်ကျွန်တော်တို့လည်းရှိမှာကျွန်တော်ကတော့ပြောခဲ့ပြီးသားပဲပြောခဲ့ပြီးသားကျွန်တော်တို့ကတော့သတင်းသမားဖြစ်တယ်ကျွန်တော်တို့ဟလာဒီသတင်းပေါ့နော်အခုတချို့သတင်းတွေပေးကြပါတယ်ပေးမပေးဘူးဒီအတွင်းထဲကနေပြီးတော့လဲသူတို့ဟလာဟိုတရင်တွေပေးကြတာပဲပေးကြတဲ့အပေါ်မှာတရင်အမှအမှန်ကိုเนาะအမှန်ဖြစ်ဖို့ပေါ့ဗျာမှားရင်လဲမှားကြောင်တရင်အမှန်ပေါ့เนาะတရင်အမှန်ဆိုလဲမှန်ကြောင်တရင်အမှန်ပေါ့เนาะအဲ့ဒီလိုမျိုးတိတိကျကျပေါ့เนาะလိုက်လုတ်ခဲ့မယ်ဆိုရင်ဒီအဖြစ်မျိုးမဖြစ်ဘူးလို့ကျွန်တော်ပြောခဲ့တာဖြစ်တယ်အဲ့တော့လက်ရှိလဲเนาะတရင်တွေပေးနေကြတယ်တရင်တွေပြောနေကြတယ်အဲ့တော့ဒီတရင်တွေရဲ့နောက်ကိုကเนาะနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအစိုးရကလိုက်ရမှာမဟုတ်ဘူးเนาะတကယ်တမ်းလိုက်ရမှာကเนาะအောက်ခြေမှာဟလာဒီမျိုးနယ်တွေမှာရှိတဲ့တာဝန်ရှိလူကြီးများများကနော်နော်လက်ခရအဖွဲ့တွေနဲ့ပူးပေါင်းပြီးတော့အလုပ်လုပ်ရမှာဖြစ်နေဖြစ်နေတဲ့ဟာကိုနော်ခုနလိုပေါ့ရက်ကြီးတွေမှာနော်ရက်ကြီးတွေမှာထားထားတယ်ရက်ကြီးတွေမှာထားထားတဲ့အပေါ်မှာဟာလာအုပ်ချုပ်ရေးမှုဘာညာပေါ့ဗျထားထားတဲ့အပေါ်မှာဒီလူတွေကတစ်ဖက်ကနေပြီးတော့မှချင်းကြောက်ပြီးတော့မှအမင်းဒီလိုပြောရမယ်ဒီလိုလုပ်ရမယ်ငါတို့ရှိကိုစစ်ကြောင်းလာရင်တော့မင်းကိုတတ်မယ်နော်ငါတို့နေမီအေးချမ်းကြောင်ငါတို့ဘလို့နေထိုင်ကြောင်ဒီနေမီအေးစေးကြောင်ကိုမင်းပြောရမယ်နဲ့ဆိုပြီးတော့မှဒီကြမ်းတဲ့အင်အားစုတွေကလူတင်မွေလူအင်အားစုတင်တန်းပြဒီလိုတွေနဲ့အင်အားကြီးချွာလာခဲ့တာအခုလည်းခုနကကျွန်တော်ပြောတဲ့တရင်စိတ်ဖြူညို့နေเนาะကတရင်အဲ့ဒီတရင်နောက်ကိုကျွန်တော်တရင်ကမှားပါတယ်မှန်ပါတယ်ဆိုတာကိုเนาะအတီးပြို့ဖို့အတွက်ကိုသူတို့တွားမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တကယ်ပြောရည်တယ်အဲ့မလာဘူးတဲ့เนาะသူတို့အဖွဲ့တွေရှိတဲ့ဘက်ကိုမလာဘူးတဲ့ကွင်းရှောင်းနေတဲ့เนาะမလာဘူးတဲ့ဆိုတော့ကအဲ့လိုလဲပြောတယ်ပြောတဲ့ဘက်တော့အဲ့နေရာတွေကိုရောက်ချောင်းပေါ့เนาะတက်တဲ့ဘူးလိုဖိုင်နဲ့တကွာနော်တင်ဖို့လိုကြပါတယ်တရင်တွေတင်ဖို့လိုပြောဖို့လိုပါတယ်နော်အခု तू ကပြောတယ်မလာဘူးတဲ့နော်ဒီလိုပြောတယ်ပြောတဲ့အခါကျတော့ဟဲ့မငါတို့စိုက်ခန့်ကြည့်ရွာကွာငါတို့ဟာမြောင်းပေါင်းကွာငါတို့ဟာဖျားကုန်းကွာနော်ဒီလိုမျိုးနော်တက်တည်နေတဲ့ကွာအထောက်ထားနေတဲ့ကွာတရင်ကိုပြန်ချပြဖို့လိုတယ်ဆိုတဲ့အကြောင်းကိုကျွန်တော်အပြန်ပြူတာဘာလို့ဆိုကျွန်တော်တရင်သမားဖြစ်နေလို့အာဒီတရင်ကတော့မှားပါတယ်ဗျာဟဲ့မကျွန်တော်တို့ရောက်ပါပြီဗျာအာဒီနေရာပါဗျာအခုဘာမှမရှိပါဘူးဗျာဟာရှိပါတယ်ဗျာအဲတို့ဒီမို့ပေါ့ဒီလိုမျိုးတွေဖြစ်မှဒါအခြေအနေကနော်ပဂတိတည်ငြိမ်မှုကိုရမှာမဟုတ်ဘဲနဲ့အာကျွန်တော်တို့သွားပါတယ်လှုပ်ရှားပါတယ်အဒီလိုလေးပြောရုံလေးနဲ့တော့မခိုင်ပါဘူးเนาะမခိုင်ပါဘူးအဲဒါကိုကျွန်တော်ကအကြံပြုတာပါเนาะဟုတ်ကဲ့ပြောကြပါဦးဟုတ်ကဲ့မင်္ဂလာပါသူ့လေးပြောပါ
င်္ဂလာပါပြောပါခင်ဗျာဘာလဲဆိုတော့သတော်ကဘုန်းကြီးနှမပြောတော့လို့ပေါ့နော်တရင်နဲ့အတူပြုပေးနိုင်မှုကမြေပြင်ကိုတကယ်ကွင်းဆင်းပြီးတော့လုံးနိုင်တဲ့လူတွေလိုအပ်တယ်နော်ပြီးလို့ရှိရင်နောက်တစ်ချက်ကဒီအချိန်မှာကျွန်တော်တို့အမျိုးသားအစ်သမားဘွယ်တွေအခုတယောက်နဲ့တယောက်ရန်ဖြစ်နေကြတာတွေစီလုံးညီညွတ်ပါဘာလို့လဲဆိုတော့နားစကားကျွန်တော်တို့အမျိုးသားအစ်သမားတွေပြောတဲ့စကားကိုတစ်ချိန်ကနားထောင်ခဲ့တယ်ဒီအချိန်မှာကျွန်တော်အမျိုးသားအစ်သမားတွေရဲ့စီလုံးညီညွတ်မှုမရှိတဲ့အတွက်နားထောင်မှုတိတ်မရှိဘူးတော့ကျွန်တော်တို့မြင်တယ်အဲ့တော့ကျွန်တော်တို့အဖွဲ့တွေဒီလဲစီလုံးညီညွတ်ပါနော်ပြီးရင်နောက်တစ်ချက်ကဘာလဲဆိုလို့ရှိရင်ဒါအခွင့်အမှောက်နဲ့တရင်သမားပါပဲနော်အခုကျွန်တော်မင်းမဟာဒီလဲတရင်သမားထဲမှာပါနေပါပြီနော်တရင်လဲကျွန်တော်လုံနေပါတယ်နော်တရင်မီဒီယာထဲမှာလဲကျွန်တော်လုံနေတယ်အဲ့တော့မြေပြင်တရင်နေတချို့ပေးဖို့တဲ့အတိုင်းဓာတ်တွေမှာမြေပြင်ကရိုင်မှုတွေစိန်မှုတွေနော်ရက်ွက်အုပ်ချုပ်ရေးမှုတွေနော်တချို့တွေကဟိုဘလို့ကောင်းလဲနေရာရဖို့အာဏာရဖို့အတွက်ကိုဝင်ပြီးတော့လုပ်နေတဲ့အုပ်ချုပ်ရေးမှုတွေရှိတယ်ပြည်သူကိုပြည်သူမျက်နှာကိုပြန်ကြည့်တာမဟုတ်ဘူးနော်ပြောလိုက်လို့ရှိရင်တော့ဟိုအကောင်လုံးကကောင်းပါတယ်ပြုတ်ပါတယ်ဒီလိုအတိုင်းအတာမျိုးပြောတယ်ပြီးရင်နောက်တစ်ချက်ကဘာဖြစ်လာလဲဆိုတော့မိမိရဲ့ဝန်ထမ်းအဖွဲ့တွေနော်တပ်ဖွဲ့ဝင်တွေဒီပြည်သူဆိုပြီးတော့ဟိုဝန်ထမ်းအဖွဲ့တွေတပ်ဖွဲ့ဝင်တွေဒီပြောတိုင်းကိုယုံကြည်တဲ့စိတ်ကလေးတွေမထားဖို့လိုအပ်တယ်နော်ပြောတိုင်းလည်းမယုံပါနဲ့နော်ပြောတိုင်းမယုံဖို့ကျွန်တော်ဒီနေရာနေပြောချင်ပါတယ်ပြီးတော့နောက်တစ်ချက်ကကျွန်တော်တို့ကအခုလက်ရှိမှာပြည်သူစစ်တွေဖွဲ့ဖို့အတွက်ကိုစူးစမ်းနေကြတယ်အဲ့ပြည်သူစစ်လုပ်တဲ့အရာတွေမှာလည်းကျွန်တော်တို့ကပြန်ပြီးတော့ဒီအတွင်းနေထဲမှာနော်ကိုလူတွေဒါမျိုးတွေကျွန်တော်တို့ကလာပါတယ်လုပ်ဖို့ရှိနေတယ်အဲ့တော့ဒါတွေကိုလည်းအထက်လူကြီးတွေကြားသိပါစေသတင်းတွေရဲ့အကြောင်းအရာတွေကိုလည်းလိုင်းနဲ့အတီးပြုနိုင်ပါစေပြောတိုင်းမယုံပါနဲ့ပြောတိုင်းခေါင်းမနှိမ့်ပါနဲ့လို့ကျွန်တော်ဒီနေရာပြောချင်တယ်